นิทานวกาตายุปาลิโตปะเสสะตมุปปาทะขันเนติสะตันยุปปาลิโตขันธวกะตันยุปปาลิโตเนธรรมะตะกะนิปาลิโตวิตติเมอัจฉกตานะมหาตีกามหากติปตังปาลิโตโตอัจฉิกันฤขอจาตองขันธาญัญยะเจติยะปะเสสะตมุปปาทะนันตะยะโรยินตะนันตะยะโรนิโกมหาจาตะนิมนาจาจะตะนิเตยปัญชินจิตตมุตโตตงโลกะทุฏฐาตะวินุญญะสวาเตยะสินโกราเมจิอิกุงโนโกอายุปิปิโตนะโมตัตตะทุจฉิงภิญญีญะพะยะปะยะกะระไลเจยะวะองสุโอ้
နာတော့ဣရိယာပုတ်ခြင်းစိတ်ချမ်းသာတို့တိုင်းဒီဟောကြားလက်နိုင်တော့တရားဓမ္မများကိုအာယုန်တစ်ပါးဆက်လက်သွားပဲဆက်လက်နိုင်ယူမှတ်သားနိုင်ကြပါဘူးတို့အားလုံးယောဂီအပေါင်းတို့အပေါင်းတို့တို့အားလုံးကမိမညီမမမဆွေတော်မိတော်များနေ့စဉ်နေ့တိုင်းနာကြမှတ်တာပွားများအထုခွင့်ရနေတဲ့ဒီခန္ဓာဉာဏ်ရောပရိစ္ဆတ်သမုပ္ပါဓမ္မတရားတော်ကြီးဆိုတာနိဗ္ဗာန်သွားရာလမ်းပြမြေပုံလို့မှတ်ရမယ်เนาะမှန်ပါဗျာဒီပရိစ္ဆတ်သမုပ္ပါပုံသာကမ်းချက်ကြည့်ရပါလေနိဗ္ဗာန်သွားရာလမ်းပြမြေပုံပါဗျာဘာကုန်လို့ရအနန္တတကယ်ကျေးဇူးရှင်ဘုဘောဆိုတော်ဘုရားကြီးရှိရ3960ခုနှစ်မှာသေသေးချာချာကိုတရားကျောင်းလာလို့ရည်တဲ့ပရိစ္ဆသမုပ္ပါဒ်တရားဆိုတာဗျာတဲ့နိဗ္ဗာန်သွားရလမ်းပြမြေပုံပရိစ္ဆသမုပ္ပါဒ်ခင်ဗျားတို့နားမလည်လို့ရှိရနိဗ္ဗာန်သွားတဲ့နေရာရွာလည်းလိမ့်မယ်အဲ့ဒါနိဗ္ဗာန်သွားတဲ့နေရာရွာမလည်ရအောင်လို့ခင်ဗျားတို့တို့ကခန္ဓာပရိစ္ဆသမုပ္ပါဒ်တရားဒီသဝိုင်းဒေသနာတွေထောက်ထောက်ပြီးတော့မှရှင်းပြပြီးဟောပေးတယ်ဆိုတာတန်ត្រာမှာမျက်စိမလဲအောင်လို့တန်ត្រာမှာပါတယ်လေမျက်စိမလဲအောင်ပါဘုရားခင်ဗျားတို့နိဗ္ဗာန်ရောက်ချောင်းလုတ်လုတ်တဲ့နေရာမှာလည်းပဲရှော့ရှော့ရှူရှူဖြောင်းဖြောင်းမှန်မှန်လေးလုံတတ်အောင်ကိုရှော့နေတဲ့လမ်းကြောင်းကိုကိုအမှန်အတိုင်းသိဖို့ရအတွက်ဤပရိစ္ဆသမုပ္ပါဒ်ဓမ္မသင်္ခန်းကိုပို့ချတယ်အရပရိစ္ဆသမုပ္ပါဒ်ဓမ္မအတိမှမရဘုရားတော်ဖြစ်ဘူးဆိုတာဥဒ္ဒံဃာတမှာဘုရားရှင်ဘုရားမြတ်ကြီးကိုတော်တိုင်ယရာဝေပါတုဘဝနေဓမ္မအာတ္တပိနောဆာယတော်ဗေမနတ္တဝေရုမယံတိတ္တတိမာရတိနာကုရိယောဘာဩဘာတယမန္တလိခံကံဓမ္မလို့ပြောရနာဤခန္ဓာပြကြောင်းခန္ဓာဖြူကျုံဆိုတဲ့ခန္ဓာပရိစ္ဆသမုပ္ပါဒ်ကိုဗန်နိုင်နိုင်နိုင်နားလည်သည်သစ္စာတိလို့ဘုရားတိတာခန္ဓာပရိစ္ဆသမုပ္ပါဒ်ကိုပိုင်ပိုင်နိုင်နိုင်နားလည်သည်သစ္စာတိလို့ဗာပဲနာလေဘုရားပါဘုရားအကြောင်းဘုရားရှင်ကိုတော်မြတ်ကြီးကကိုတော်တိုင်းခန္ဓာဉာဏ်ရအလုပ်တွေလုပ်ပြီးတော့မှသစ္စာကိုထိုးထွင်းစွာသိမြင်လာဘုသူတူတရားရဲ့လမ်းကြောင်းဘုသူတူတရားဆရာမတရားကိုနာပြီးတော့ဒီပရိစ္ဆသမုပ္ပါဒ်နဲ့သစ္စာကိုထိုးပြသိမြင်လာတာမဟုတ်ဘူးအာနာပိနောသာယတောသမဏတံကြီးစွာသောလောကဝရိယနဲ့ခန္ဓာကိုညာရအောင်လုပ်ပြီးတော့မှသိခဲ့တာအဲဒါအာနာပိနောသာယတောသမဏတံကြီးစွာသောလောကဝရိယနဲ့အဲ့ဒီဉာဏ်တော့ခန္ဓာဉာဏ်ရောအလုတ်ကိုလုတ်ပြီးတော့မှဆရာမကိုတရားမပူဘသူရဲ့အဟောအပြောဘသူရဲ့စာအုပ်ကျမ်းစာစာရဲ့နာတာတွေပတ်မှတ်ပြီးတော့မှဟာဒီပရိစ္ဆသမုပ္ပါဒ်အကြောင်းကျိုးသိကြတာမဟုတ်ပါဘူးကွာဟာဒီခန္ဓာကိုအရင်နေ့ပြစ်ပြီးတော့မှခန္ဓာကိုမူတည်ထားပြီးတော့ခန္ဓာအကြောင်းကိုပိုင်ပိုင်နဲ့နဲ့သိမှဩတတ္တဝါတွေတန်ត្រာခြင်းလည်းလားခန္ဓာအကြောင်းမသိလို့တန်ត្រာလည်းရတာပါလားခန္ဓာအကြောင်းမသိလို့ခန္ဓာလေးရပါဘုရားခန္ဓာအကြောင်းမသိတာကအဝိဇ္ဇာပါဘုရားမင်္ဂလာပါခန္ဓာပြောရင်အဝိဇ္ဇာပါဗျာမြန်မာလိုပြောရင်တော့ခန္ဓာအကြောင်းမသိတာလေဒီခန္ဓာအကြောင်းမသိလို့ဒီခန္ဓာကြီးရအောင်ထခတကပြန်လုပ်အဲဒီခန္ဓာကြီးရအောင်ထခတကပြန်လုပ်တယ်ဆိုတာကသင်္ခါရထခတကပြန်လုပ်တာကဘောဟုတ်ပါလားအဲ့တော့ဒီခန္ဓာကြီးဘယ်ဘဝဝေဘဝဘယ်ခန္ဓာရရဟိုကြီးဆိုနာကြီးဆိုတဲ့ကြီးဆိုဒုက္ခသစ္စာကြီးရမယ်လို့မသိတာကဝေဘဝမသိတဲ့အတွက်ကြောင့်နောက်တာဟိုခန္ဓာရအောင်ဒီခန္ဓာရအောင်လို့ဟိုခန္ဓာလို့ဒီခန္ဓာလို့ခန္ဓာတွေအကျင့်ကျင့်အမှန်မှန်တတ်တတ်ပြန်လို့ကြည့်ပြီးတော့အကျင့်ကျင့်အမှန်မှန်တတ်တတ်ပြန်လို့ကြည့်တာကမသိတာကလည်းဘယ်တော့မှမသိတော့ဘူးအကျင့်ကြီးမသိအကျင့်ကြီးပြုလုပ်တယ်။ဒါကြောင့်အကျင့်ကြီးဘာမှအတ္တမဟုတ်အလွာ။ဒါကြောင့်အင်္ဂါ12ပါးဆိုတာအင်္ဂါဆိုတာအစိတ်အပိုင်း။အင်္ဂါတော့ဘာလဲ။အစိတ်အပိုင်းပါဗျာ။ဒ
တနည်းပြန်ရင်ငါအစိတ်အပိုင်းလောင်တနည်းပြန်ခေါင်းဆောင်လက်ခေါ်တနည်းပြန်ကိုယ်စလဲလက်ခေါ်တနည်းပြန်တရားကိုယ်လက်ခေါ်တယ်ဥဆောင်ခေါင်းရွယ်လက်ခေါ်တယ်ဘဝတန်တရာချေလျရတဲ့နေရာမှာအဲ့ဒီခေါင်းဆောင်12ရက်အင်္ဂါ12ပါးကိုယ်စလဲ12ဦးနဲ့တန်တရာလေရတယ်လို့ဒီတိပဲပြောတာဟုတ်လားနော်အဲ့ဒါဒီကိုယ်စလဲခေါင်းဆောင်12ဦးအဲ့ဒီခေါင်းဆောင်12ဦးကိုပါဠိလိုပြောတော့အဝိဇ္ဇာမြန်မာလိုပြန်လဲလို့ရှင်မတိတဲ့တော့ဒါကြောင့်အဝိဇ္ဇာဆိုတာမတိတာကိုခေါ်ပါတယ်အဝိဇ္ဇာဘာမှမတိမှဆိုလို့ဟုတ်လားလေအဝိဇ္ဇာကမတိတာဘာလို့မတိတာလဲမြင်ခန္ဓာအကြောင်းမတိတာသစ္စာကိုမတိတာအာယနာကိုမတိတာဓာတ်ကိုမတိတာဖြစ်ပျက်ကိုမတိတာတမနာဥပဒနာကိုမတိတာကံနဲ့ဉာဏ်နဲ့ကိုခွဲခြားလို့မတိတာဟုတ်တာတော့ကံလန်းဒါတော့ဉာဏ်လန်းဒါကတော့ဒုက္ခရောက်မဲ့လန်းဒါကဒုက္ခလွတ်မဲ့လန်းရင်လို့မသိတာကအဝိဇ္ဇာပါမကရဘာသာနဲ့ပြောတော့အဝိဇ္ဇာညမာလည်းပြောတော့မသိတာပါမသိတာဟောရှမ်းလို့ပြောလို့မဟုတ်ပေါ့ဗျာဟုတ်လားရေညမာလည်းပြောတော့ပါလို့မသိတာပါဟုတ်ပါလားနော်အဲဒါတော့အင်္ဂလိပ်လိုပြောတော့ no ပေါ့ဗျာဟုတ်လားနော်သူကလည်းဒီတိုင်းပဲလေကြမကရဘာသာနဲ့ကြတော့အဝိဇ္ဇာအဲ့တော့မြန်မာလိုပြန်တဲ့အခါကျတော့မသိတာပဲဘာသူအကြောင်းမသိတာခန္ဓာမသိတာဟုတ်ခန္ဓာရလို့ဒီခန္ဓာရလို့ဟုတ်ခန္ဓာကောင်းလို့ဒီခန္ဓာကောင်းလို့နဲ့အေးဒီသားလည်းဒီမြေဒီမြေနဲ့ဥမကွက်တိုင်းမပြတ်နေလဲရှောက်ပြီးတော့မှဆုလေးတောင်းပြီးတော့မှဘဝရာချောင်းတည်ပြန်ပြန်ပြီးတော့မလုံလောက်လို့ဘုရားဘဝကိုဒုက္ခရမယ်လို့သိပြီးတော့မှလွတ်တာလားမသိလို့လားမသိလို့ပါဘုရားဘဝဒုက္ခအကြောင်းကိုမသိတာလားဘုရားဘဝခန္ဓာတွေရောက်ပြန်ပြန်လွတ်တာလားရပါပါဘုရားဒါနဲ့ခန္ဓာလဲနေစနေမြလဲနေဆက်ကံနေရနေစနေမြလဲမိုးရွာဆုံးနေဘူးအချောက်အနေစနေမြလဲလောကရတရားရှင်မနဲ့ဉာဏ်တွေးနေစနေမြလဲသာဖို့သမီးဖို့ဆွေးဖို့မြို့ဖို့ရက်ဖို့ရွာဖို့မင်းဖို့ဆိုးဖို့တကုတ်ဖို့တပုံဖို့မြန်ဖို့ဒီအမှုတော်ကမြို့စုံနဲ့လဲတွေ့နေရချီးမွမ်းခံရဆဲ့ရခံရဟောကုသပြည့်ခြင်းပေတည်နှဆောင်တို့ခံရဝေဘန်းခံရမျောခံရရှာလဲကျွေးရသူတို့လည်းတောင်းမန္တေယဩတာဒုက္ခသမိဒုက္ခလက်ဒုက္ခမယဒုက္ခလောကမှာမျိုးစုံသောယောဂီဒုက္ခမျိုးစုံရင်ဝင်ပတ်ပြီးတော့မှနေရဟုတ်လားလေအဲ့ဒါကိုမသိမသိတဲ့အခါကျတော့ตาလေးနဲ့လည်းပြောလိုက်တာလည်းသမိနဲ့လည်းပြောလိုက်တာပြည့်စုံတော့ပြောလာပါဘူးလို့တဏှာလက်ရှိခန္ဓာဒုက္ခကိုသိလို့ပြောရလားမသိလို့လားမသိလို့ပါဘူးဒါကြောင့်လေဒုက္ခကိုဒုက္ခမှန်လည်းမသိနိုင်တော့ပြောကြပါကြမောကြကျွမ်းကြရှာကြပူကြယုံကြခံကြရှာရပူရတဲ့ပရိယေသနာကိုလည်းဒုက္ခလို့မမြင်တော့စားရတာလည်းဒုက္ခဝေးရတာလည်းဒုက္ခနေရတာလည်းဒုက္ခလို့ဒုက္ခလို့ကိုမမြင်နိုင်တော့ဖုံးလွှမ်းထားတာဘူးပါလေဝိညာဉ်ဒါကြောင့်အဝိစာပိကဆိုမိစ္ဆာလို့ပြင်းပြင်းအိတ်တာလို့ထင်းနေလျက်လွတ်စီမလွယ်အဲ့တော့အရာရာမှာဒီခန္ဓာကြီးနဲ့ဒီခန္ဓာဟောတော့ဘုံဘုံကြီးကိုထမ်းပြီးတော့ပါဒါလုံးရှားနေကြရဒီကြတဲ့ကျွလဲရတာဘိုးလဲပြင်းလိုက်ဆင်လဲရတာဒီလောက်ပြင်းဆင်မောမှန်ကျွေးပွင့်ပြုစုနေတဲ့ဈာန်ကခေါင်းကိုက်လိုက်ရမလားဘိုက်နာလိုက်ရမလားသင်္ကြန်ကုန်သွားလိုက်ရမလားသူကတကယ်ကြီးပြင်းလိုက်ရတာဆင်လိုက်ရတာတောင်းမှန်လိုက်ရတာစိတ်နဲ့တောင်းမှန်ရမောနဲ့တောင်းမှန်ရဟောအဝတ်နဲ့တောင်းမှန်ရစားတောင်းနဲ့တောင်းမှန်ရအထူးတို့အထူးကပါတို့ပါအထူးတို့အထူးချင်းတို့ချင်းအထူးတို့အေးတို့အေးအမျိုးမျိုးမတောင်းမှန်မှတောင်းမှန်တယ်တောင်းမှန်ပါဘုရားတနေ့တနေ့ရောက်တယ်လေအားရတယ်နားရတယ်လို့များရှိပါလားရှိပါဘုရားဘုသူ့ကိုထမ်းနေရထမ်းနေရပါဘုရားဒီလိုဘုန်းကြီးတို့ဟာတဏ္ဏပုဂ္ဂိုလ်လားဝင်ကြီးတန်းနေတာဝင်ကြီးတန်းနေပါဘုရားဒါကြောင့်ဦးဆိုင်ကဦးဆိုင်ကခင်ဗျားပါလို့တို့ကဝင်ကြီးလို့ပြောတယ်ဦးဆိုင်ကပါလို့ဟုတ်ကဲ့ဦးဆိုင်မပိုင်ဘူးဝင်ကြီးဟမ်ကိုနားနိုင်ပိုင်တော့ဝင်ကြီးဟဲ့လားဘာဝင်ကြီးတော့ခန္ဓာဝင်ကြီးခန္ဓာထက်ကြီးတဲ့ဝင်ညာမှပြည့်သေးလားပြည့်ပါဘူးဒါကြောင့်တို့တော့ကောင်းတယ်ပါလေတော့ဝင်ကြီးတယ်လို့ကပြောပါလေတော့ဝင်ကြီးတယ်ပါဗျာပြောပါရပါကျွန်မပါမလို့တော့ဘာမလို့လဲကျွန်မဝင်ကြီးတော့အဲကောင်မယူနေတယ်မယူဘူးဝင်ကြီးဝန္ဒကဝန္ဒမှာခန္ဓာဝန္ဒကြီးကလည်းမရသေးတော့ရှိပါဘူးဗျာရှိသေးလားလေရှိပါဘူးအဲ့ကျန်တဲ့အလောကမှာနားနေလို့ရတယ်ခန္ဓာဝန္ဒကနားလို့ရတယ်ရှိပါဘူးဗျာအဲ့ဒါလည်းအိတ်ကလည်းတော့မအေးရအောင်အကျိတ်ခိုင်းနေတယ်
พอยอมที่ยอมท่าออกนี่โอ้ลูกดูเล่นงานใครนี่แหละไอ้ก้องมาแล้วอ่ะอ้าวสมมุติมันเล่นสนานไอ้ฉินน่ะเอ๊ะใครน่ะไม่อ่ะนะไอ้อย่างป่าชะไล่มาเว้ยงานเกเรก็แล้วก็ไม่เนี่ยโอเคไม่เป็นไรอ่าดูดูมองได้มาแต่การหัวก้าวซ้ายได้เฉยดีกว่าเลยนะสรุปดิตรงนั้นน่ะหัวก้าวซ้ายได้เลยนะยกได้เนี่ยก็ไอ้นายชาล่ะนะก็ก็เลยล่ะเออแล้วไอ้นายเนี่ยยังมาเห็นได้ที่ดาวเนี่ยการจะอย่างลงบายลงไปอ่ะไอ้นายเนี่ยมันต้องอยู่เนี่ยได้ยินลงไปอ่ะแบบไอ้อ่ะไอ้การนี้ตั้งแต่ทุไล่กันน่ะตั้งนักปองนักโหเว้ยကောင်းပါစေလိုက်ကြနဲ့ဘယ်ကြည့်ညာကြည့်လားပဲနော်ဘယ်ကြည့်ရင်ကိစ္စညာကြည့်ရင်တော့ရမယ်ဒါပဲသူခန္ဓာကိစ္စအလုံးပြီးမှဆိုကမ္မန္တမှာဟုတ်ရအဲ့တော့ခန္ဓာကိစ္စရင်ရှင်းနိုင်ရတယ်တို့ဒါအဝိညာဉ်လားလားဆိုတော့ဒါတော့အရေးကြီးပါတယ်တော်တော်အရေးကြီးတာအဲ့တော့ဟိုကျောင်းနဲ့ဝင်လာကဘယ်ရလို့ရမှာမသိဘူးအခုရံလေးတိုင်မှလို့ဉာဏ်နဲ့ကာစီ900ပဲတို့လို့ရအောင်အကုန်လုံးစဉ်းစားတာဘယ်လိုခန္ဓာရဲ့ပြည့်နေကာစီ900ပဲစေလိုက်တာနဲ့တော့တောက်ဘွားစင်းနေပေါက်ဘွားစင်းနေအဲဘယ်သူမှမေးကြဘူးလို့အဲအဲ့တော့ဒေတာကလည်းအခု project ဆိုတာအိမ်ကအလုံး200တရားရည်ရတာအိမ်ကအလုံး200တရားရည်ရတာယောဂီအဆောင်တိုင်းမှာအခန်းတိုင်းမှာအားလုံးကဒီရမအဆောင်တွေဆိုအားလုံးကတော့ master room နေကြည့်တယ်။၃ယောက်ပဲထားတာအဲ့ဒါမှအိမ်ချုပ်ကအိမ်သားပြည့်စုံအကုန် PC dryer တော့ပါသေးတယ်။တုံးနေရင်လည်း copy back အစင်းနဲ့အားလုံးဒီလိုအလအလအလုံးလုပ်ကြတာ။ကြောင်းကြုံကြ။အေးအေးဆေးဆေးအဓိကတော့ယောဂီကတရားထုတ်ဖို့ပဲ။အဲတရားထုတ်လို့တွန်းရမယ်လို့ပြောတာ။တွန်းရအောင်ထား။အဲဒါယောဂီလက်ကနဲ့စနေကတော့တက်ကြီးကြီးငငယ်လူလူမလူလူဘလို့ပဲဖြစ်ဖြစ်အယုတ်အလအမြမေအသက်80အသက်60ကနေ90ထက်ဆိုလို့ရှိရင်အလုံးမြင်ကြည့်တတ်တယ်။ဘယ်လိုအခန်းရှင်ဖြစ်ဖြစ်မဖြစ်ဖြစ်အခန်းလူလူမလူလူအဲဒါအရွယ်နဲ့ပိုက်ချတာပဲ။အဲ့ဒါနဲ့တချို့ကလေဒီတိုင်းလေးကတက်ကြီးတယ်ဆိုပြောလို့ကြိုက်တာကတရားစကားဝင်တဲ့အချိန်ကတော့အမလေးကိုစက်ကိုလေးချိတယ်စီရင်နေရခေါ်တယ်လို့လာတော့ဖော်လို့နေတယ်အာမန်းလို့လို့နေတာပေါ့လေဒီလိုလေးကမန်းကလေးနေတာတဲ့အေးအေးအေးဒါကြောင့်လို့ဒါကဘာလဲဟောအတက်ကြီးတဲ့လူကြီးတွေပြန်မှဆိုလို့ဆိုစီစဉ်ပေးတယ်အမေတို့ကလည်းနေကြီးတဲ့လူကြီးနာမရဘူးလူကြီးတွေတော့သွားလို့မထူလိုက်နဲ့လူကြီးတွေကများတော့ဒုနာခါနာနဲ့ပေါ့လေကဲကောင်းမှထားလိုက်တော့အဲ့တော့ဘယ်နေရာပဲဖြစ်ဖြစ်ဘယ်လိုပဲလို့တရားမှလည်းစနစ်ပါဖို့လိုတယ်ဟုတ်ကလားဟင်ဘယ်တရားမှလည်းစနစ်ရှိရမယ်အလို့ဘယ်လိုမှလို့စနစ်စရာပါမှဒီလူကအောင်တယ်ကဲကောင်းကြီးထားလိုက်တော့အဲ့တော့ဒုအားလို့ဆိုတော့ဘာလို့ဟင်ခန္ဓာရဲ့သူ့ရှိလာတာဒီခန္ဓာရဲ့အမြဲတမ်းနှိစက်တဲ့အခါကျတော့သူ့ဝန်ဆောင်နေရတာမဝန်ဆောင်မဖြစ်ပေးနေရတာဒီရတယ်ပဲသူကမှကြည်ကြောင်ပရောများတာတော့တတော်ကိုကြည်ကြောင်များတာဗျာဟောခုနကပဲအာယုမဟာရကြွေးရတယ်ခဏနေကြကော်ပီယာညအောင်မှာအဲ့ဒါဟောလေးပေါ်စိတ်လေးလုပ်ပြပါပုံမှန်လေးလုပ်ပြပါအောင်မယ်ပေါ်စိတ်ပုံမှန်လို့ပြောင်းလို့လဲတည်လို့ဂျုံဂျုံကြပါဆုခန့်တာပဲဘာလို့မကဘယ်ဟောကြည်ကြောင်များဖို့ပြောပါတယ်အဲ့ဒါဒီခန္ဓာရဲ့အလိုကိုမလိုက်ရောက်လားလိုက်ရအောင်လိုက်ပြီးတော့မှရှင်နဲ့ပြောင်းဝင်နဲ့ပြောင်းသားနဲ့ပြောင်းသမီးနဲ့ပြောင်းအမ်ဘုရားလိုက်ဖြစ်လျာခါနဲ့မှပြောင်းဝင်တတ်တော့ချက်တတ္တဝါလို့ခေါ်တာတတ္တဝါတတ္တဝါတတ္တဝါလို့ဘာလို့တတ္တဝါလို့ခေါ်တာလဲဖြစ်လျာခါနဲ့ပြောင်းဝင်တတ်တော့ချက်တတ္တဝါလို့ခေါ်ပါသည်ပြောပါဦးဖြစ်လျာခါနဲ့ပြောင်းဝင်တတ်တော့ချက်တတ္တဝါလို့ခေါ်ပါသည်သာလုံးတော့နန္ဒီရာဂသဟကတ္တာတတ္တရာအဘိနန္ဒီနီလို့ဓမ္မစကဘောဓနာပုတ္တမှာမြတ်စွာဘုရားဒီလိုဟောထားတယ်။အဲတော့ခြင်းတရားဘာမှခင်အာခွေးပြတယ်လည်းခွေးဘဝကိုခင်တာ။ဟမ်ခွေးပြတယ်လည်းခွေးဘဝဒုက္ခလည်းဆိုပါလိမ့်မယ်။ตายရတာ။ခွေးပြတယ်လည်းခွေးပြောပြောတာပဲ။လူဘဝမှာပြောတယ်ခင်ဗျာ။နွားပြတယ်လည်းအမလီမကြောက်မကြမတောင်းမနာရွှေတယ်လည်းငိုတယ်လည်းဘိုးနဲ့အိမ်နဲ့တိုက်တဲ့ဝင်းနဲ့ကားနဲ့ခြံနဲ့မလို့ပြေဆုံးလို့ကိုဆိုင်တော်မန္တုလို့ပြောတဲ့ပထုံးနဲ့အမက်လေးကိုတန်းနိုင်ရေကိုတန်းနိုင်ရတိုက်ကြီးတဲ့နေရာလို့ဩပြောတယ်ဟိုလမ်းလေးကတောင်းစားနေလူရဲဝဲပလဲစုပ်ပြတ်နေတဲ့ပုံကိုယ်နဲ့သူ့ဘဝနဲ့ပြောတာဗျာဟုတ်ပါဘူးအမေမတ်တရားတိုင်းလိုက်နဲ့အဲ့လိုရဲပလဲစုပ်ပြတ်နေတဲ့ပုံကိုယ်နဲ့မင်းတို့တို့ကစ
ซียนไล่จากน้องดูไล่จากเลยด้วยดูไล่จากเลยด้วยดูมวยไล่จากเลยต้องสร้างเนี่ยซึ่งจำลองนักของงานเปลี่ยนและการเปลี่ยนพาลูกบ้านไปดูก็บ้านมาเยอะหมายถึงที่มามือมาสร้างมาก็ว่าแบบนี้ไปดูตัวลูกบ้านเซียนเนี่ยเยอะๆพาลูกบ้านแต่เราแต่สุดเชี่ยนี่เนี่ยเยอะว่าสิครับมาเล่นกลางดูเยอะกว่าแต่สุดใหญ่ที่มาเราพาลูกเนี่ยเยอะว่าสิครับตุ้ยจีนะตั้งมาจีนะตั้งมาจีนะมาตั้งแต่เดี๋ยวมาตุ้ยเจ้าแจงตู้ที่เราเล่นน้องกวยลายเขาไงมาจ้าตุ้ยวันนั้นจระเข้เนี่ยย้อนไปย้อนนี่นะเว้ยมันดีที่ว่าจะมาจระเข้เนี่ยเองนั่นแหละกันแล้วตุ้ยวันนั้นจระเข้เนี่ยย้อนไปทำไมเลยเราถึงจะมีอะไรเด็ดเด็ดเช่นกันมันเสียดูเนี่ยมาเนี่ยมันเสียดูเราจะเอารู้สึกของเรามันเสียดูเราจะเอารู้สึกของเราแต่เราถึงมาชิซังมาเอาชิซังดีมันเราดีตัวเราตั้งนานเนี่ยตอนนี้กูว่าตั้งนานเราตนาเลยจะกวาดตนาลงตนาลงเฮ้แต่เราเช็ดแต่เราไม่นี่เนี่ยตะกุลินะก็นี่มีมาชักนั่งสอนนะยี่ลิสิบีพี่ดาวยี่มุ่งกันที่ชั้นเดียวมันเส้นมันสั้นก้ามยกขึ้นมาสั้นชาจุนจีดีล็อกสั้นมาสั้นมาสั้นมาสั้นสั้นจีดีล็อกเป็นยังไงมาเรียนน้องเองนานเรียนน้องบาลูเองนานเรียนน้องโอเคโยกิโลคนนี้โดนเลยพยานเนี่ยถูกจินตุชินโมกุสรพยายามมาสิเสารพยายามใส่จินตุชินนี่นะตนานุนโนอ๋อที่ดูดีอวัยสารมังไตงาอายุปีสุขเขมุนันเนกงเนียกุมิบังโลตุ้ยมาเจ้าสักคำเป็นดีว่าตัวกาบมาเนื้อใจยุ่งชีวิตขึ้นมาจิตุชนเดชเราได้ยากอ๋อที่ดูดีจังอายุงามกามกุศลได้ไม่เส้นจาระมาพี่อมุนิจาระปกุลีตนาวาเลยพยานเนี่ยบอกว่าจิตุชนมกุศลเราพยานมาที่เสียเราพยานสักสิ่งอะไรอยากรู้ว่ามีดีกันแต่ถ้าเราเล่นเนี่ยก็อายุงามมันเส้นบ่งในจาระกันเนาะตราดึกเนี่ยก็เวสาดิวเนาะมีบ่มามันอยู่ชาละเวสาดิวเนาะมีมาชาละมาหึงานสอนนี่ละมันโลตีลายิเลสิเดไปเลสิเดตีลายิเลสิเดตมาลีกาดิชินเนี่ยตมาลีดิทองตมาลีกาดิชินเนี่ยเยมูนิชัมเบแกโลจ๊ะวาดิอาซานเนี่ยวิปัตตนาเกมุนิชาจูปาเกมุนิชาเตวิปัตตนาเกมุนิชาเวสาลิตวามีบามาตีละยีลิสิละตมาธิโสเตยิมวิชันละวิปัตตนาดิโกเกมุนิชาเตดาสามจีสามจีเตยาวะมีเตยาเกียวมาเตยาวะมีเตยามาโลไอ้มาบาสิไอ้มาบาสิโลยังไม่ยกอยู่เลยนะไอ้มาบาสิมันเสด็จที่ไหนล่ะไอ้นั่นเสด็จที่ไหนตาอายุตาบีอายุสุยอายุมิวอายุเนี่ยเส้นอันนั้นอันนั้นยากนะทุกที่เสียอายุงาลาข้ามกุมที่ยากบาเนตุโลมาเส้นแรกเนี่ยบาเนตุโลบาเนตุอันนี้มันเสร็จแล้วใช่ไหมนะบางเงินดูไม่พูดเลยจะมาอาศัยความเงินจ้ะบางเงินดูโอ้นี่เจ้าหน้ามองเนาะพยายามว่าตัวเอาไว้นะแล้วจะอะไรอย่างเงี้ยเราเนี่ยที่ยกตัวของมันมาบางเงินดูเนี่ยเราเนี่ยนะตัวเนี่ยตัวเราบางเงินถ้าเราไม่ได้เลยเราจะเจอเราเลยพี่โอ้นี่ด่าแต่นะแต่งานะกูมาไอ้ที่บอกว่าเรื่องมันคารันตุชายกันเยอะสุดในระดับการเอาละที่บอกว่ามายกันนะนี่คือเรื่องงานตุชายกันแต่ก็ไม่รู้งานรุ่นเนียอีกแบบแต่น่าโอโซดีแต่น่าเสียมันดีนะที่ชา
ဒီခန္ဓာရဲ့နှိစ္စတယ်ကွာမကြီးရှာ
ซียุบอยู่ตะตะเนี่ย6รอบต่อชะแล้วแม่ช่วยเราจ้าเนี่ยซีจูพอโยคะวะเนี่ยคุณญาติดูบาเงินๆลงมาเตียอะไรทุกข์แล้วขันธ์อันเนี่ยเอาลงแล้วมาเล่าตามมาเล่าอย่างที่จริงบะลอกสักขาเนี่ยที่จริงบะลอกก่อนนี่แหละတယ်တော့ပြင်းထန်တဲ့ရောက်တော့လည်းကြွေချက်မတက်ခံစားနေရတာနေနေအစ်စ်တွေတက်နေတာစီးကျုပ်အစ်စ်တွေတက်နေတာကြကြည့်တွေးကြည့်အခန္ဓာရှိလို့ဘာလုပ်ခံရလဲလုံးထားလုံးထားပေါ်ပြပြမလုံးနဲ့ဝါတတမလုံးနဲ့တော့ရောင်းချချာမလုံးနဲ့အဲ့ကြတော့ဘာဖြစ်လာလဲဗျက္ခဏကယောဂဗျက္ခဏတွေတိဆက်လာပြီဆိုတဲ့အခါကျတော့ငါမှာပြန်မှပြန်လေးငါမှာပြန်မှပြန်လေးချင်းကြည့်စမ်းငါဆိုတာကဒေဋ္ဌိကဘုရားရှင်မပြရလို့ရေးဆိုတာကဒေါသအဲ့တော့ဒေါသလေးဖြစ်လာတော့ဒေါသတော့ကောတိဘုသတိဒေါသတော့ဒေါသလေးတော့ကောတော့ကာတဲ့လာလေးတော့ကာဆိုရင်လာပြီပရိဒေဝကိုကျွေးလာဒုက္ခကိုဆင်းရလာဒေါမနကဆင်းဆင်းရလာဥပါယတာပြင်းစွာပူလောင်လာပြီတဲ့တလေးလေးတပိတ်လေးကနာနာနဲ့အဲ့လိုဖြစ်လာတကယ်တရားသိနာတဲ့ပုဂ္ဂိုလ်ကြတော့လည်းပဲငြိမ်ဘုရားကြီးကြီးဟုတ်တတော်တော့ခံမှာဘုဟုဟုရှင်များမဟုတ်ဆိုရင်မောပြားဟောဝေဒနာများပြစ်တယ်ကတော့အတ္တထောက်ဆရာမရှိဘူးဆိုတာဟုတ်တယ်ဗျာတကုလုံးကနာကိုက်နေတာတကုလုံးကိုက်ခင်းနေတာဆွဲဆုပ်နေတယ်လို့ပဲကိုက်ခင်းနေတာအနာတဝင်တထေချမ်းမာရေကောင်းတော့အရှင်သာရိပုတ္တရာကြွပြီးတော့မမမင်းကြွရင်လည်းအဲ့ဒီမှာချမ်းမာရေကမင်းလည်းတော့အနာတဝင်တထေပြောလိုက်တယ်ဒါတောတာပါနီနော်ဟောသူပြောလိုက်တာကဏ္ဍဝေဒနာရဲ့သိစချက်ကိုပြောတော့ပြောနေရှင်သာရိကလမ်းထောက်နေတာအာဒါကကြီးရိုင်းမြင်ဘူးလားလို့ဆိုရတယ်ကြောက်တယ်လို့ဆိုရတယ်မခေါ်တော့ဘူးဟောတော့အနာလည်းတတိယရှင်မြတ်ရှင်မြတ်မြေဘုရားလည်းဆိုတဲ့ကြောက်တယ်လည်းဆိုတယ်မဆွဲရဘူးလို့ဘယ်လိုလုပ်ရမလဲ။ဒါမဆွဲရမကကြီးဟာခန္ဓာပေါ်မြောင်းတယ်လို့လို့ပေါ့။အဲ့မှာဝိပဿနာရှိပွားတယ်အသေးစိတ်ခန္ဓာပေါ်မြဲအောင်ဓမ္မနုပဿနာရှိပွားလို့တရား။ဒါကြောင့်မင်းတို့ကဘုန်းကြီးလည်းပဲဘဝကျော်အဲ့လိုပဲသင်ခဲ့။ဘဝကြီးဘဝတော့ဘုန်းတော်နည်းနည်းတတိယဘဝလည်းဘုန်းတော်ဆောက်ရှောက်လာတာဘဝတော့။ဘဝတို့ရဲ့ဆောက်ရှောက်မှုနဲ့ဘုန်းကကြီးနေလာတာလေ။အဲ့တော့ဒီတရားတွေကဘာလို့ပုံအားလုံးအတွက်ဖြုံရင်းမှမဟုတ်တာပါလေဒီချိန်ကအဲ့တရားတွေရတာပါလားပါလေပုံမွေတဲ့ငယ်ငယ်တော့ကလုတ်ခဲ့လို့တာမလွယ်လိုက်တာလွယ်လွယ်မလွယ်တာသူစဉ်းစားကြည့်တာခန္ဓာဝိညာဉ်ရဲ့၄ချက်ကတော့ဒါကြောင့်မလဲဖရာယဟန္တာများကဒီကနေ့ယဟန္တာတဲ့လို့ဒီကနေ့ပဲဒီခန္ဓာကြီးကိုစွန့်ကျင်တယ်ဒီကနေ့ပဲယဟန္တာဒီကနေ့ပဲခန္ဓာကြီးပါလေစွန့်ကျင်တယ်ခန္ဓာဤဉာဏ်ဆိုင်ရဲ့စွန့်ကျင်တယ်ပေါ့နော်အဲ့တော့ဉာဏ်နာဖြစ်ပြီးတော့ဆက်ပြီးတော့မှနေရတယ်ဆိုတာစားပေးနေရတာတောက်ပေးနေရတာအဲ့ဒါအလုတ်လုတ်ချင်လို့လောကကြီးကအလုတ်ချင်ပြုချင်လို့တာပြင်စားပေးနေရတာဘုဒ္ဓစေတ္တစားတာကဘုဒ္ဓစေတ္တစားတာကရှားနေရတာကစားဖို့ဘုဒ္ဓစေတ္တရှားတာကလည်းစားလို့အရိယာကြီးစားနေတာလုံးလုံးပေါ့အရိယာတွေစားနေရတာကလုံးလုံးပါဘူးလူတွေစားတာကတော့လှဖို့တောင်းဖို့မော်ဖို့ကြွားဖို့ဟုတ်မလားအမျိုးမျိုးပတ်ဝဲရရနဲ့လုပ်ပြီးစားတာမစင်မစားစင်နေကြတာပဲမစင်မပါလို့စားစင်ဟုတ်တယ်ဗာလူနဲ့ချက်ဆိုင်ကောင်းမဗာလူနဲ့ချက်ဆိုင်ကောင်းဗျာလူချက်ဆိုင်ကောင်းဗျာလူချက်ဆိုင်ကောင်းနဲ့အဲ့ဒါပါလို့မစင်မစားစင်လာတဲ့မစင်ပါဟုတ်လားစားစင်မစင်မစားစင်အမှန်တော့ရောက်တယ်လို့ဟုတ်ကိုချမ်းမာရင်လည်းညီညွတ်အဟာရနဲ့ပတ်သက်လို့ကြကြီးကတော့လည်းနဲနဲ့နဲ့နဲ့အောင်ကျူစားဟုတ်လားကြကြီးကနဲနဲ့နဲ့နဲ့အောင်ကျူစားအော်ချမ်းမာရင်လည်းချေဟုတ်ဒါတော့ချမ်းမာရင်မြတ်တာလို့နော်ဒီခံတယ်နော်ကျန်တာကိုမြတ်တာလို့လေဟိုကျမကတက်တက်လုံးကကျွန်တော်ကဘာမှလို့ဝင်းနေမလို့ဘာတိကဟာအပူလေးချိန်ရတာဘာတရားမသိနိုင်ဘူးလေအလုပ်လုပ်တာလေတကယ်တရားသိသွားတဲ့ပုံအဲ့အပူလုပ်တယ်လို့တော့အဖို့တွေးခေါ်တယ်အဖို့ယူဆတယ်ကလားတော့သူရဲ့ကျမ်းမာရင်းနဲ့လည်းကြည့်တယ်သူကျမ်းမာရင်းနဲ့မငြိမ်ဘူးဆိုရင်စားစားကျမ်းမာရင်းနဲ့ညီညွတ်တယ်ဆိုရင်ကစိတ်နဲ့အများကြီးစားဘူးဟ
ိုးတော်ပြီးတော့ဒီလောက်ဆိုလွတ်လွတ်လို့ရတယ်ဒီလောက်ဆိုလွတ်လွတ်လို့ရတယ်ဘာလို့လဲတရားအားထုတ်လို့ရတယ်တရားနာလို့ရတယ်သူတို့ကောင်းလို့သူပွားများအားထုတ်လို့ရတယ်တရားဟောလို့ရတယ်ဒီလောက်ပဲလေတော့ဘာနဲ့မလို့ငါမချိုက်ဘူးငါမချိုက်တာမသိဘူးလားငါချိုက်တယ်မသိဘူးလားမလားတော့မစားလည်းအစားနဲ့ပဲလို့ကြည့်ကြတာမများတော့ဟုတ်ကလားတကယ်တရားကိမ့်မှလည်းအာနမလို့ရှိရင်တော့ဒီအစားကြောင့်လည်းပဲအိမ်မရနေဖြစ်ကြရတယ်။ဒေါသနဲ့လည်းငါဒီပကံနဲ့စားလို့မင်းနားမလဲငါပဲပကံနဲ့စားမှလည်းမင်းနားမလဲဘူးလား။အမှန်လေပကံရွေးနေတာ။စင်စာပုထုဇဉ်ဘလောက်အလုံးရှုပ်ကိလေသာဘလောက်လက်တွေးတာကြည့်မပြီးနိုင်စီးနိုင်တော့ဟမ်ထိယာတိယာရှာယာဝေယယုံနာကံယာဆုံးယာချေယာနည်းတဲ့အလုံးဝိရဏတွေနှိမ့်ဆက်လာပြီဆိုတဲ့အခါကျတော့လာပြီတောကပရိနိဗ္ဗာန်ဒုက္ခဒေါမနတာဒါကြောင့်ယတနာတရားကနှပါ၅ပါးယတနာတရားကနှပါ၅ပါးဒီယတနာတရားကတော့ညာတိယတနာဒေါကယတနာယောကယတနာတိလယတနာဒေဋ္ဌိယတနာတဲ့ယတနာတရားကနှပါ၅ပါးပါဗျာယတနာတရား၅ပါးအဲ့တော့ဒီယောကဝိရဏတွေနှိမ့်ဆက်လာပြီဆိုဒီယတနာပျက်စီးလာပြီသာရဏပါဠိနာလေတောကပရိနိဗ္ဗာန်ဒုက္ခဒေါမနနာဥပါယတာဒီကြတဲ့ကနေဩတခန္ဓာရှိနေဆက်မှာပဲခန္ဓာရှိနေဆက်မှာလို့ယောဂဝိရဏကနေဆက်နေပြီဩခန္ဓာရှိလို့နေဆက်ကြပါလားသူမသိမသိမသိတာကဝိညာဒါပြီမသိတာကဝိညာပါဗျာဒါပြီလားမသိကနေကုန်မလာပြီနော်မသိတာကဝိညာပါဗျာဝိညာအဲ့တော့မသိတဲ့အဝိညာပြန်မှာဩငါများတည်ဒီသားတွေဒီသမီးတွေဒီဆွေတွေဒီမျိုးတွေဒီဆွေတွေဒီရွှေတွေဒီငွေတွေဒီအလက်ကန်တွေဘယ်လိုများနေရှာမှာလဲမလို့ဟောတာခင်သမီးတွေဆွေတွေမျိုးတွေဒီစည်းခင်တွေကလာများမီကာမတဝဘာလဲကာမတဝလာနေကြကာမတဝဒီကြတဲ့ကဒီဘဝကြီးကိုခင်မဲဆွဲလန်းမစွန့်လွတ်ချင်ဘူးဟမ်ဘဝတဝဘာလဲဘဝတဝကုံလိုက်တယ်ကုန်လိုက်တဲ့မူကြီးရှာတယ်များတုတ်ပြန်ခုနေရတဲ့ကုန်ပါ့မလားယကာမတဝဘဝတဝဒီကြတဲ့ကခန္ဓာလိုလည်းမသိနှိမ့်ဆက်တယ်လို့လည်းမသိတော့ငါမှပြန်မှပြရလေသည်ငါမှပြန်မှပြရလေသည်ငါဆွဲဒိဋ္ဌိဒိဋ္ဌာတဝကာမတဝဘဝတဝဒိဋ္ဌာတဝအဝိဇ္ဇာတဝအာတဝတရားမှာတပါးတရားအားတော်တရားမှာပါ။တရားပါဗျာ။လာမယ်။ဓမ္မဓမ္မမရဏတော့တည်မှာလို့ဟုတ်လား။မှန်ပါဗျာ။သိဉာဏ်ကြီးကြတော့တိုင်းဆိုမချပါဘူး။အများကြီး။ဘယ်တော့အများကြီးလဲ။ညာရအပေါ်ထောင်ရတာတွေ့တော့ဆိုင်တာ။ဟုတ်ပါဗျာ။လာမယ်။လာမယ်။တက်လုံးဖုံးနေတယ်ဗျာ။ကုန်းမှာပေါ်တာပြောတာ။ဟမ်။ဟန်ဆောင်တယ်ကုန်းပေါ်လာမှာ။အကုန်ပေါ်အကုန်ပေါ်မှာမရဘူး။တရားကတော့အားထုတ်ခဲ့ပါလေဘလို့တမလို့တကယ်ဟုတ်မဟုတ်ပါဒီမှာကိုပေါ်လာညာလို့ပေါ်ပြရတယ်တကယ်လုံးဖုံးနေညာကောင်းမှာပေါ့နေတော့ကြွကြွသေတော့ကော့ပြရတာတော့ပြောတာဒီမှာမှတ်ပါညာရောက်မချဘူးဒါကအာတဝညာလို့ပြောတယ်ဗာညာအာတဝညာပါဘုရားအာတဝညာရောက်မချပါဘူးအာတဝညာရောက်ချတယ်ဘုသူ့ကိုဆိုင်ပါဝေးရဒီမှာဝေးဆိုင်ကြတာပဲဟမ်ဘာမှမသိတော့ဒီလူရကလှုပ်ပါလှုပ်ပါဆိုလှုပ်ခဲ့ဘူးတရားကိုနာရမှာမသိတရားအထောက်မှာမသိဘူးဗုဒ္ဓဘာသာနဲ့ဗုဒ္ဓဘာသာပဲဟဲ့ဒါနလေးတော့တိလလေးတော့တမတာလေးတော့တိတိတယ်တိတန်ဒီအဖေအာယုံညာရောက်မှာစဉ်းစားနေတယ်ဘုံမောတဲ့နှစ်ဆယ်နှစ်နဲ့တူမှာမဟာကဏ္ဍကိုကြောက်တယ်ဟိုငငယ်တော့ကြောင်မဲမှနေတယ်ဘုံမောတခါတခါငပြားရောက်တယ်စိတ်မှလေးလာလို့ပဲရဘုန်းကြီးတို့ငယ်ငယ်ချင်းတမိတ်ကြီးဆိုလို့ရှိရင်အောင်တော့မပြဖို့မှာရှင်တီကြီးဆိုရင်အောင်တော့မပြဖို့မှာယူသွားတယ်ကြောင်ကြောင်တောင်ပြတာအခုတော့မပြဖို့ရှိတော့ပါဆုံးမဆက်အဲ့ဒီလိုပဲရှင်တီလေးနာကိုရှင်သမိတ်ကြီးအောင်တော့ဒီမှာဟိုကအဲ့ဒါတူတူစိတ်ဥတရလေးလာအနေဆုံးချက်ကျောင်းမှာကျောင်းမှာဒီမပြဖို့ကလည်းပြင်းတယ်အဲ့ဒါဟိုမဟာကဏ္ဍကျောင်းလိုက်မှာတော့ဒီညနေပဲဘုရားရှိခိုးနားနဲ့ဘုရားရှိခိုးပြန်ရှိကတော့မိုးနေပြီကတော့လက်တုံးနေဦးချလိုက်တာပဲတိပြိမိနှစ်နာရီခွဲလောက်မှပြိမိပြန်တယ်လာ
တိတဲ့တိတော့ပဲရှိတယ်ဝေဒနာညံပြနေတာအုံတော့ကျင်ပြတ်မလားတော့ခံစားရတယ်နေလိုက်ဘုရားရှိခိုးကြတဲ့ဂုံတော်တွေဘာမှအောင်လို့မရကျက်ခဲ့တဲ့စာတွေဘာတစ်ခုမှအောင်လို့မရဘူးဘုရားကတော့ဘာမှအာရုံလို့မရဝေဒနာတိတ်နေစင်တာနေစင်တာနောက်ညနေကျတော့အဖေနဲ့တော့ကဦးဇင်းကြီးတွေကလာတယ်လာကြည့်ဘုလိုဝါနာပဲကောင်းကောင်းလည်းမမြင်ရတော့အရေးကြီးတယ်အဲ့ဒါဘုရားကငါသားမလေးမဖြစ်ပြည့်ရှိဘူး။ဘာပြမေးနေလဲ။ဘာသာအတန်မထွက်ဘူး။ဖြစ်ပြတော့ဘာလဲမေးနေတာ။မင်းမထွက်ဘူး။နောက်တစ်နေ့ဘုရားကလာတယ်။တွတ်တကတွင်းထားတဲ့အခါကျနည်းနည်းလေးအရင်သေးတဲ့ဆန်နည်းနည်းစကားနည်းနည်းလေးအဲပြောလို့ရတယ်လို့နည်းနည်းကြည်လာတဲ့လက္ခဏာမျိုး။လမ်းမလျှောက်နိုင်ဘူး။ဘယ်မှာလဲ။အဲ့ဒါနဲ့အဖေကသားဖြစ်ပြည့်ရှိတော့သားလေး။ဒီကလေးရဲ့ရဲ့ဆိုတော့မြန်မြန်ဖေးဖြစ်ပြည့်ဆိုတာပါလို့။ဟုတ်တယ်လူကစားလဲကြက်ခါစားတယ်နားတော့ဒါမသိဘူးလေဖြစ်ပြက်ဆိုပါဘုရားလည်းပြန်ဖြေပါလေဖြစ်ပြက်ဆိုဖြစ်ပြက်တော့ကွာအားကြီးတော့ကောင်းတတိလိုက်ပါသွားပြီနာပါပြီတော့ဒီတိုင်းတည်လို့တော့တလန်းတော်ပဲဘုရားတော့တိရဲ့ဒါကြောင့်တော်ရင်တိုင်ခုံတော်လေးပါလေစားရတယ်အဲ့အချိန်ပျောက်ကုန်တယ်နော်တတိပါမပေါ်နိုင်နဲ့။အိုးဖရာကလည်းပြလိုက်တရားအမှုဘေးကပြောတော့လွယ်တယ်နော်။ဘေးကပြောတော့ပြပြလေးခေါင်းနဲ့ကြိုက်ချင်အောင်။ဘေးကပြောတော့လွယ်လိုက်တာမှ။ဟမ်လူတိုင်းချမ်းမှုပါလေ။ဟုတ်မလား။ဟုတ်ပါဗျာ။စင်စာတကယ်တမ်းဖြစ်လာပြီဆိုတဲ့ခါကျတော့မလွယ်ဘူးနော်။ဒါကြောင့်ယောဂိတို့ဘုန်းကြီးတို့ကတကယ်ကိုပြောင်းလဲနေတဲ့ဝိပရိနာမလက္ခဏာကိုပိုင်ပိုင်နိုင်နိုင်မြင်ပြီးတော့ဉာဏ်နဲ့မှတကယ်ကိုတည်တည်မြဲမြဲဆုံးဖြတ်ချက်ချနိုင်မှာတော့ပါချမ်းမြေမှာဟုတ်မလားဟာနုံမတော့မလွယ်ရေးချမလွယ်ပါမလွယ်ရေးချမလွယ်ပါဒါကြောင့်အားလုံးတော့ကောင်းလို့ပြောရတာတေဂာနေ့ကျတော့ဝင်လာလိမ့်မယ်ခန္ဓာဉာဏ်တော့လည်းအတော်ဝဟင်ဘာမှခန္ဓာမသိအာရုံမသိဓာတ်မသိသစ္စာမသိနှိမ့်ဆက်တယ်လို့လည်းမသိတော့အဲ့ဒါဒီနာရီပေါ်မှာပဲအချိန်တော့မှာအာဒီကြားထဲမှာအုတ်စီတာဒီဒီဒီကလာတဲ့ဉာဏ်တကြီးလာပဲဉာဏ်တကြီးလာပဲသူကဒီဒီခန္ဓာကိုယ်ကြီးကိုသူကမလို့ချင်တော့ဘူးသူကသူကမလို့ချင်တာကရုပ်ရုပ်မလို့ဆိုတော့ဝိဘဝတဏ္ဍာဗာဒနာလေဝိဘဝတဏ္ဍာသူကဒီမကောင်းဘူးမလို့ချင်တော့နေကောင်းတယ်ပါလို့ချင်တယ်ဟမ်တကြမှာရေကောင်းတာလေခါကြတော့ဒီနားလေးကတော့ဒိမသိချင်ပါဦးဒိမသိချင်ပါဦးဟဟလားအဲ့ဒါမဟုတ်ဆရာပြရားပြောတာခင်ဗျားတို့ကိုလေးတဲ့သူတို့ကလည်းမေတ္တာပို့အောင်ပြောခဲ့ကျွန်တော်ကမေတ္တာပို့တယ်။ဟောဒကာမလေးကျမ်းမာပါလေချမ်းသာပါလေဒကာကြီးဥလာဘုရားမေတ္တာပို့။အဲ့တော့ဒကာကြီးဥလာမေတ္တာကြီးသူရောက်လို့ကျမ်းကျမ်းကျမ်းမာလို့ချမ်းလဲချမ်းသာ။အဲ့ခင်ဗျားကကျမ်းမာပြီးချမ်းသာပြီဆိုခင်ဗျားကဝေပေါက်တယ်။ခင်ဗျားကကျမ်းမာချမ်းသာကြပါလေ။ဝေပေါက်ပါဆေးရုံကခေါက်ကင်းသွားလို့လေ။ချမ်းသာမှာခင်ဗျားကခေါက်ကင်းရသွားတာ။ဆေးရုံကတော့အာဒကာကတရားလေးနားလိုက်လုံးပြင်းပြင်းလိုက်တရားလေးနားလိုက်လုံးပြင်းပြင်းလိုက်ဟုတ်ချမ်းနဲ့ချမ်းသာလာရောအလုလုလိုက်ကောက်ကွန်းလိုက်အလုလုလိုက်ကောက်ကွန်းလိုက်ပြောရင်မအောင်မအောင်မအောင်ဓမ္မချိန်ကုန်တယ်ကောက်ကွန်းမှာတော့ချိန်ကုန်တယ်ပြင်ပြမယ်ပြင်ပြမှာလိုက်စဉ်းစားအကျိုးလေးကိုရှုံမှာမตายရပါနဲ့တော်သေးတယ်ဘူးဆိုင်လုံးကိုတတ်တယ်ဒီလောက်ချမ်းသာတာကောင်းတော့ကောင်းဆွဲနေတယ်အမ်မတ်ဒီအထင်ကောင်းလို့တော့မဟုတ်ဘူးတို့ရှိတဲ့အချိန်ဝမ်းတော့ကောင်းရောကဆွဲနိုင်တယ်ဒါတော့မဖြစ်ပါမင်းကလေးဖြစ်နေလို့ယောက်ျားလည်းတော့ကောင်းရွှဲလာလို့ကျေးဘာလို့လဲသူအပေါင်းအသင်းကခေါင်းသမားနေကြည့်တယ်ချမ်းသာတဲ့တော်တော်များများခေါင်းကြိုက်ရမှလို့ထင်နေသူစစ်တယ်ယာမှုကြည့်ရင်ကောင်းဆွဲရတာပဲဟုတ်ပါရဲ့လားဘဝကိုတန်ဖိုးရှိရှိအမင်းတွေပါတတ်တန်ဖိုးရှိတာသူတဘဝစာပဲတွေးတယ်တန်တရားလို့သူစဉ်းစားဟုတ်ပါရဲ့လားအချိန်လေးကုန်မှတယ်ခေါင်းနဲ့အချိန်ကုန်တယ်ဖိပုံနဲ့အချိန်ကုန်တယ်ဘိုင်ဘာနဲ့အချိန်ကုန်တယ်ဟမ်ဖုန်းနဲ့အချိန်ကုန်ပါလေဘလောက်နှမျောစရာကောင်းတဲ့ကုန်ပါအချိန်တွေးကြည့်နည်းနည်းရာမှုကြည့်ကောက်ဆိုရယ်နည်းနည်းလေးပတ်သက်ရှိလာရင်ကောက်ယောဂဖြစ်တံဘိုးလည်းမပြတ်တာအရှုံးမြတ်လည်းမပြတ်တာတဘောဆက်တနတ်ဆံတဲ့အချိန်ကိုကောင်းပါဟုတ်ပါရဲ့လားဘလောက်နာစရာကောင်းပဲအဲ့ဒါလေးကသိရင်လာမယ်ဒါကြောင့်အာတဝဉာဏ်ဗာမြလည်းလေအာတဝဉာဏ်ရောက်လို့ခြားတော့အာတဝဉာဏ်တပုတ်ပါတဲ့အဝိဇ္ဇာစာပဝတ္တိခါဒီအာတဝကနေတော့အာတဝဉာဏ်အာတဝတရားကတော့တန်ကောင်းတယ်မှာဥပ္ပါဒါဆွဲပြီးတော့မှ
ရှိလား အတဝိုင်းလည်းဝင်လည်းဝင်ချရတော့ အတဝါနဲ့သမုတ်ပါတယ်။ အဝိဇ္ဇာစာပေါ်တတိယော အတဝါနဲ့ဝင်လာ ပရိသတ်နဲ့ခိဝေးသွားလာတော့ဘာတိ။ဘာမှမသိ မသိတာက ဝေးတာ။မသိပဲလှုပ်ရှားရုန်းကန်နေတာက ဒေသာက ပြန်ဆလာတယ်နေတော့။ဟင်? အတဝါနဲ့သမုတ်ပါတဲ့ အဝိဇ္ဇာစာပေါ်တတိယော လာပြန်ပြီ။ လာပြီးတဲ့အခါကျတော့ အချောင်းတွေ ပြည်ပြည်ပြည်တော့မှ အချောင်းကလာဆက်ပြီးလိုက်ပြန်မယ်။ဆက်တော့ပါပြည်လား။အကျိုး။ဟုတ်လား။အဲ့အကျိုးကနေပါပြလာအချာအချောင်းသူတက်ဆက်နေရအလုံးရှားယုံ간အာကလည်းခေါင်းပြောင်းပါပြီခန္ဓာပြောင်းပါပြီရှာကြပေါ်ကြယုံ간ကညာစာကြပေါ်ကြဟောအဲ့လိုနဲ့ဝေးလာရှာစာနာပြာဟုတ်ပြီမှတ်သွားပြန်ပြီဗါလဲဝေးလာရှာစာနာပြာဟုတ်ပြီပြန်တွေးကြည့်နော်ပြန်တွေးကြည့်နော်လူတို့ဆိုရင်လည်းဝေးလာတယ်ကပါလို့လေရှာစားတာဥဲဥဲတော့ဟုတ်လားရှာစားတာပေါ့ဥဲဥဲတော့မင်းမင်းချွတ်စားပြီမင်းတတချွတ်စားပြီအမှန်တပီလန်ကိုစကောနာဘီလန်ကိုစကောအဲ့ဒါအမှန်တကလေးစကားကလေးရလားဥဲဆိုတာမင်းတတချွတ်စားပြီပြပေးတတချွတ်စားပြီဒီကလေးကငယ်ငယ်လေးကပါလို့နာရှာစားတယ်အမလေးစအုပ်ရောက်မှရှာစားတာမထင်နဲ့ငိုပြီးတော့လည်းပါလို့တော့မပြူရဲ့အထယ်ရောက်မှရှာစားတယ်မထင်နဲ့ဟုတ်လားလေအားလုံးကဘာလို့ကြာရှာစားတယ်ရှာစားတယ်အခုဒီပုံရိပ်တရားဟောနေပါလို့နားလို့ရှာစားဟုတ်ပါလေဟုတ်ပါတို့ကတရားဟောမှစားတယ်ဘုရအေးပါဘုရားရှင်ကိုတော်မြတ်ကြီးတောင်မှာတပိတ်တော်ပိုက်လို့ပါတော့ဟုတ်ပါတရားလာတော့ဆုံးတယ်ကြွားရိုးရိုးတည်တော်ဆုံးတယ်ကြွားတယ်အမှားလိုက်စကားနဲ့အရာစကားနဲ့ကြွားပါလားကြွားပါဘာရှိလို့ခန္ဓာရှိလို့ဘာရှိလို့လဲဘုရားဝိလာရှာစားရှာစားတာကဘုရားဒါပေမဲ့ဘုရားကြီးကကိုတော်ကတော့ရှာစားတာဘာလို့အလုံးလုံးမဟုတ်တယ်ရှာစားတာသိညုံလေးစားမြောင်းလောကကြီးကအလုတ်ကြီးအများကြီးလောကလောက်လာဟုတ်ပါဘူးဒီအရိယာကိုတော်ကောင်းကြီးရှာစားတာကဘယ်လိုလဲဆိုတော့အပယ်လေးပါးတာပြင်ပြီးပြီမှန်ပါဗျာယောဂီတို့ကအပယ်လေးပါးတာအင်းနေပွင့်နေတာမတည့်တဲ့တေးနောက်ရှောက်ဟုတ်ကဲ့လားဟုတ်ပါဘူးဟိုကကအပယ်လေးပါးတာပြင်ပြီးပြီဟုတ်ပါလားအေးဒုက္ခကမ္မနဲ့ကြတယ်အပယ်လေးပါးတာကတကယ်တမ်းကခန္ဓာဉာဏ်ရောက်လို့ဝိပဿနာလက်တွေ့ကြက်ကြအာထုတ်သွားနိုင်ပြီဆိုလို့ချက်ဒီလောက်တရားနာနိုင်တယ်ဆိုတော့တော်တော်လေးကိုသာအကြောင်းကျုပ်အကောင်းဆုံးတတိယကြောင်းကျုပ်သိတဲ့ဉာဏ်ယုံနံသိတဲ့ဉာဏ်ဖြစ်ပြမြင်တဲ့ဉာဏ်ကအားရုံပဲယုံကြလို့ကိစ္စမလျော့အကြောင်းကိုယုံမတော်တဲ့ဆာမက်မရာဟုတ်ဘဝအစွန်တမန်တော်တွင်ထူးချွန်အလောင်းနဲ့ပြည့်ရဲ့ရောက်ပြီမပေါ့မပြန်တော့တာကစိတ်ဧကန်တတိမလင့်ဝိပဿနာအကျိုးတည်းတဲ့အင်္ဂုတ္တရနိကေသဒုက္ကနိပပါဠိတော်သောတာဂုတ္တတဘုရားရှိခိုးမှတရားဟောပါတယ်နော်ဒါဖြစ်ပြတို့တောတာမှာမတည်ရင်ဒါမှအာမနေတယ်တို့အကောင်းဆုံးကတော့ဖြစ်ပြနေတဲ့ဉာဏ်ကြောင့်ကြည့်တဲ့ဉာဏ်ယုံနာကြည့်တဲ့ဉာဏ်ဒီဉာဏ်လေးရအောင်ကြိုးစားပြီးလို့ရှိရုပ်လေးဘယ်ဓမ္မလေးပဲပေါ်လာပေါ်လာနှိစ္စပြန်ပြီဒါလေးကိုလေအမြဲတမ်းအလေးချင်ဉာဏ်များလေးလုပ်ပြီးနော်အမြဲခေါင်းဉာဏ်ကတ်လာတော့နှိစ္စပြန်ပြီဟဲ့ဘယ်လိုနှိစ္စခံတာဘယ်လိုဆွဲနာနှလုံးသားကိုတံမိုရိုက်ချက်တယ်လို့ပဲခန္ဓာလိုလည်းသိတယ်နှိမ့်ဆက်တယ်လည်းသိတယ်ခန္ဓာလိုလည်းသိတယ်နှိမ့်ဆက်တယ်လည်းသိတယ်လည်းခန္ဓာသိတော့ဒိဋ္ဌိတုတ်တယ်နှိမ့်ဆက်တယ်သိတော့ဉာဏ်ရောက်သွားတော့နှလုံးသွင်းမှန်ရပြီအာတုံကိုရှင်းရပြီဆိုတော့ဘုရားကြီး73ရက်3ခါ1960မှာဟောကြားတော်မူတဲ့ဒီလိုပဲတရားနှလုံးသွင်းအာတုံကိုနှလုံးသွင်းမှန်ရပြီအာတုံကိုရှင်းရပြောပါလေနှလုံးသွင်းမှန်ရပြီအာတုံကိုရှင်းရဘုဒ္ဓဘေဇာကတည်းကနေတက်တာပို့ချမ်းဒီတက်မဟုတ်လားဟုတ်လားအဲ့ဒါဘာမှန်ရမလဲနှလုံးသွင်းမှန်ရမယ်နှလုံးမှန်ရဲ့ဘယ်လိုလဲနှိစ္စခံတာအဲခန္ဓာလို့သိလိုက်တာနှလုံးသွင်းမှန်တာနှိစ္စပြန်ပြီလို့ဆိုတဲ့လက်ကကအာထုံမှုရှိတာဟုတ်လားလေအရှင်မကုတိကနဲ့အရှင်သာရိပုတ္တရာအရှင်မကုတိကရှင်သာရိပုတ္တရာကမေးတယ်အရှင်မဒီဘဝဒီကနနဲ့တောတာမှန်ပြီးခြင်းရဲ့ဘယ်လိုဉာဏ်လဲနဲ့ပြည့်စုံအောင်လဲဘုရားအဲ့တော့အရှင်မကုဋေကကပြန်ပြေးလိုက်တယ်ဒုဝေဟိတုဒုဝေပစ္စယသာဝကတံတမာဒိဋ္ဌိယအရှင်မြတ်နှစ်ချောင်းသောတရားနဲ့ပြည့်စုံရင်အရိယဖြစ်ပါလေဗျာ
အဲ့ဒီကြောင့်တော့တရားကပါလေတရားတစ်တစ္ဆာလူတန်ဒီတစ္ဆာနဲ့တိဆက်တဲ့တရားကိုနမတင်လာရမယ်။ဘာနဲ့ဆက်တဲ့တရား။တစ္ဆာနဲ့ဆက်တဲ့တရား။ဟုတ်ကဲ့ငါလေးဆက်တဲ့ဘုပ္ပတာဘာနဲ့ဆက်တာ။တစ္ဆာနဲ့ဆက်တဲ့တရားဟုတ်လားရေနော်။ဒါကြောင့်ယောပတိဆက်သမုပ္ပါဒံပတ္တိသောဓမ္မံပတ္တိယောဓမ္မံပတ္တိသောတံပတ္တိပါဠိတော်အခြေပုဂ္ဂိုလ်ဒီခန္ဓာပရိစ္ဆေဓမ္မဘက်ကိုပတ္တိတိဤတောထုပ်ပုဂ္ဂိုလ်ဒီဓမ္မသစ္စာတရားကိုပတ္တိတိဤပဋိစ္စသမုပ္ပါဒ်နားလည်ပါသစ္စာတိပါအဲပရိစ္ဆေဓမ္မဘက်ကနားလည်ပါသစ္စာတိပါဗျာယောဓမ္မပတ္တိအခြေပုဂ္ဂိုလ်သစ္စာတိတောမံပတ္တိပါဠိတော်ထိုသစ္စာသိမြင်တဲ့ပုဂ္ဂိုလ်ဒီသားနဲ့ပါဠိတော်ပညာရှိအစစ်ကြီးအဟံငါတရားကိုဝဒါမိဟောတော်မူခြင်းပရိစ္ဆေဓမ္မဘက်နားလည်ပါသစ္စာတိနဲ့သစ္စာတိမှပညာရှိအစစ်ဖြစ်မယ်အရိယာစိတ်မဲ့ဘုရားရာရှင်းအောင်ရှင်းလားအာရုံပေါက်ရလားအဲ့ကြောင့်ပြိစ္ဆတ်သမုပ္ပါအတိဆိုတာမြတ်စွာဘုရားကောင်ကဟိုပြိစ္ဆတ်သမုပ္ပါဓမ္မအတိညာရဲ့သစ္စာတိလို့မဖြစ်တာလဲဘုရားရှင်းအောင်ရှင်းလားအဲ့တော့ဒီကနေ့မှာဘာအတိညာမှမရှိအာတဝအများကြီးဝင်ချလာဝင်ချလာတဲ့အခါကျတော့အာတဝမှာခေါင်းကမကြတာအဝေယဘုံဘဝမှာပျော်ကားနေတာကတဏ္ဍအဲ့ဒီအဝိဇ္ဇာတဏ္ဍဆိုတော့ဝင်ယူရင်ဟုတ်မလားအဝိဇ္ဇာတဏ္ဍာ။ဒါကြောင့်အဝိဇ္ဇာတဏ္ဍာကြီးတော့ဝိယောကြီးပေါ်မှာကာရမဘလောင်းနေပါတာ။မတဏ္ဍာ။ဟုတ်လား။ပြောပါကတော့တောက်တယ်။ဟင်?တောက်တယ်ဆိုတာကံတောက်တယ်ပေါ်လို့လို့ရ။ဟမ်?ကံနေကျူလိုက်အရိကံကိုအာကိုလိုက်ကံပေါ်မှာတာယာလိုက်ကံနေကျူလိုက်ဟုတ်လား။ဒါကြောင့်ဥပါဒံကြောင့်ကံနေကျူဇာတိရလို့မဟုတ်။ဇာတိရတော့ပုံနာအောင်တိတော့ခေါင်းတလုံးသွားရောက်ပြင်ញံကုန်တာပြောတာ။ဟုတ်မလား။အဲဒီစဉ်းစားကြည့်နေကြ။ဘုံဟာလိုက်ဘဝတိုင်းမှာရုပ်လိုကိုယ်ကြီးတို့ကကလေးဘဝရလိုက်ကံဉာဏ်လုံးလိုက်အရိကံဒီပေါ်မှာตายလာကံဒီကိုตายလာတော့ဒေါက်တိထဲ့လာကံဒီဖတ်လို့တော့ဘောက်လာတယ်ဒေါက်တိထဲ့တယ်ရှင်းအောင်ရှင်းလားဘာဖြစ်လို့လဲဆိုတော့ဒီဇာတိစရာမရဏဆိုတဲ့ဟာဒီတန်ပတ်ကိုမှအပြားအပြားကြာလို့ဖြစ်လာဖြစ်တယ်နော်အဲဒီအပြားရဟိုလက်ပင်းရဲ့တန်ပတ်ကိုနည်းနည်းအလုံးကိုချက်တာဟုတ်ကောလားဟဲ့အလုံးကိုချက်ပါလားအဲ့ဒါရဲ့ဒီဒေါက်တိကပြုတ်သွားမယ်ဆိုလို့ရှင်ဒီအခွေရတော့ခိုင်ခန့်လို့ရပါမလားအဲဒါဒီတောက်တွေကိုပြန်ပြီးတော့မှဆက်ပေးနေတယ်ဆိုတာတန်တရာတန်ပတ်ကိုညွှတ်ထွက်သွားမှာဆိုလို့ရှင်းလားဒါပြီးရုပ်လို့တန်တရာတန်ပတ်ကိုလည်းကလက်မထက်တော့ဘယ်သူကများဆက်ပေးနေတယ်လို့မြင်ရင်တဏှာဘယ်သူကဆက်ပေးတာတဏှာဆက်ပေးတာတဏှာသိပြီဒါကြောင့်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဟိုအနိကသာတိတန်တရာမှာအနိကသာတိနဲ့ခါမှာတွတ်ကြည့်လိုက်လေဟမ်ဩဘဝသတိတဏ္ဍာကလူမျိုးလားတဏ္ဍာန်ခရမစ္စကဒီကံကဟပါကခဝေတဏ္ဍဒုက္ခဇာတိပုဏ္ဏကုဏကဟပါကဒိဋ္ဌောတိပုဏ္ဏေဟနကတတိတဗ္ဗာတိမာတုကာပကကဟဘူတံဝိတိကတဝိတေခါရကတံစိတ္တတဏ္ဍာန်ခရမစ္စကဟေတဏ္ဍာမင်းကြောင့်မာတိငါ့ကိုခန္ဓာအင်းနေနေဆော့ဆော့ပြီးလားငါဒုက္ခအလို့ကြီးရောက်နေတာမင်းကြောင့်ဟမ်မင်းကငါ့ကိုဒုက္ခပြီးဒုက္ခဒုက္ခပြီးဒုက္ခသမုဒိယဒုက္ခသမုဒိယဒုက္ခသမုဒိယဒုက္ခဒုက္ခလည်းကံလွတ်မထွက်အောင်မင်းတောက်ထောက်နေလားမင်းဆက်ဆက်နေလားမင်းကြောက်ငါတိမင်းဟာဒီငါ့ကိုသမုဒိယဒုက္ခဆင်းရဲကြောင်းတွေလုပ်လိုက်ဆင်းရဲကြုံတွေရလိုက်ဆင်းရဲကြောင်းလုပ်လိုက်ဆင်းရဲကြုံတွေရလိုက်ဟင်ဆင်းရဲကြောင်းဆင်းရဲကြုံဆင်းရဲကြောင်းဆင်းရဲလွတ်မထွက်တာမင်းလွတ်တာမင်းလဲစားတာမင်းပရိပလန်လို့ရတာဟေ့တဏှာရောက်တဲ့တမမင်းနောက်တက်ငါ့ကိုခန္ဓာအိမ်ဆောက်ဖို့မင်းစိတ်ကုန်နေ။ဒါမင်းယောဂီတို့ဘုန်းကြီးတို့တန်ပတ်တန္တရာတန်ပတ်ကိုပါအပြတန္တရာတမတ်ကိုပြောတာ။ဟုတ်ပါလား။ဒီအပြရောက်တဲ့တမတ်ကိုညူလိုက်တူလား။အဲဒါမှဝေးလိုက်ကိုလိုက်နားလိုက်ဒီလိုက်ဝေးလိုက်ကိုလိုက်နားလိုက်ဒီလိုက်ဝေးလိုက်ကိုလိုက်နားလိုက်ဒီလိုက်ဝေးလာရှာစားနာပြာဥတေပြီးတော့ဝေးလာရှာစားနာပြာဥတေကိုပြတော့လေဒီတိုင်းဘွားပြတော့လေဒီတိုင်းလူပြတော့လေဘေးကြီးဘာထူမှာလဲဟမ်ခွေးကလေးလက်ထောက်ရှာတယ်လူကကုန်လေးထောက်ရှာတယ်ဒါပဲရှင်းရှင်းလေးပဲဟုတ်လားခွေးကလေးလက်ထောက်လိုက်ပါလူကလူချောင်းထောက်မရှာရှာစားတာလည်းမလူပဲအာလုံးတော့ပါရဲ့လားဟမ်ဒါကြောင့်ဘုဟုဆိုရရလာပုံမှာလူမတက်လူမလာပုံမှာတူတယ်ကွာအပြတ်မှာမလူပရိစ္ဆာန်ဒီလည်းအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏပရိစ္ဆာန်ဒီမှာလည်းခန္ဓာပါတပါအာမေယျမှာလည်းခန္ဓာပါတပါအာပိဋကဒီမှာလည်းခန္ဓာပါတပါအာဒီဒီမှာလည်းခန္ဓာပါတပါအာနတ်ဒီဒီမှာလည်းမဟုတ်အာလာဘုံမှာ
ဝိဇ္ဇာမစရာတင်တာဒါနဲ့လူမိုက်နဲ့လူတွေမှာအပြည့်ရတော့ဘူးကွာအပြည့်ရတော့ပညာရှိကခန္ဓာပေါ်ဉာဏ်ရောက်ပြီးတော့သစ္စာတိဉာဏ်ကွာရှင်းလားလူမိုက်ကတော့ကွာတဲ့လာတော့ကလည်းပဲအမိုက်ကနေကလာပြန်တော့လဲဝိလာသာသာဘုရားကျန်တာအောင်ထားတယ်ယာလူတွေအာနာတွေစီးစိမ်တွေရွှေတွေငွေတွေအကုန်ထားပဲကျန်တာအောင်ထားဒီကနေ့သူပါပါပါမယ်။အာတဝါလို့။ဒါတွေကိန်းနေတာပဲ။ခွေးတွေတော့လည်းဒါတွေကိန်းနေတာ။ဟမ်။လူတွေတော့လည်းဒါတွေကိန်းနေတာပဲ။လူလောကဘာလာလို့။စင်စားပြီးရှုံးနေတော့လူကြီးကပြီးရှုံးလိုက်တာ။အာတဝါပါလေ။လူဘဝရောမနေကိုကုသကောင်းလေးလုပ်ရတာ။ဒီရောက်တဲ့အခါကျတော့ဝိလာရှာဆန္ဒပြဖို့လေ။ပြောလိုက်ရင်မအောင်မအောင်မအောင်တာဘာနဲ့မအောင်ကြည့်နေတာတိုင်းနေလို့မအောင်တတလုံးဘယ်တော့မှမပြီးဆုံးနိုင်တဲ့လူမှုရေးအင်တာနက်ကိစ္စတွေတည်ထောင်လာပြီးတော့လူမှုရေးကိစ္စဘယ်တော့ပြီးမှာပြီးမလားလော့ဂ်ကိစ္စကဘယ်တော့ပြီးမှာပြီးပါဘူးမယုံရင်လေဘုညာမေးလို့ရပြီဘုချောအောင်ဆန်းမေးကြည့်ချင်တယ်ဘုချောအလုပ်ဒီအားတည်လာလားသူဘယ်လိုကြောင့်လဲနိုင်ငံကိုဆုံးလို့ချင်တယ်ဆုံးလိုက်ရရှင်းမရှင်းလားဘယ်တတိပဲဖြစ်ဖြစ်ဒီကနေ့ခင်ဗျာခင်ဗျာအားလို့နာလိုက်ရင်ဘယ်ကြည့်လဲအခုလို့အားလို့နာနေတာလားလို့ဘယ်ကြည့်လဲခင်ဗျာအခုလို့အားလို့နှာခေါင်းပိုက်ထည့်ပြီးပျော်နေတာလားရင်ဝေးကြည့်လိုက်ဝေးကြည့်လိုက်တတလူကြီးခေါင်းပါလို့ပြောတာကိုကတော့မေးမတင်ဘူးခင်ဗျာဒါမတင်နိုင်တာမေးလေးပြင်လာများလေးတဲ့စင်စာကွာလိုက်တယ်ဟဲ့ကြည့်တော့မအောင်နဲ့အိမ်မှာတော့မလူဝလာတယ်မကွာပေါ်နေတယ်ဘောရင်ပေါ်တယ်လို့ပြောဖို့ပြင်ပလာများလေးတဲ့ဘာလဲအမလီကြည့်တော့မအောင်နဲ့အသားလေးများလာအိမ်တော့မမြင်သေးတဲ့အခုတော့တွေးရတော့ဘောကတွေးဆုံနေတာဟောကတွေးရဆုံနေပြီအဲ့ဒါပြင်ပလာနဲ့ရှောက်ပြောလို့ပြန်မယ်တော့ဘာသာတကယ်ကြီးနဲ့တော့ပြန်ပေါက်ကတော့မဟုတ်ဘူးအိမ်ကလူကြီးလေးပါမတဲ့လို့ရှောက်ပြောတဲ့ခါကျတော့ဒါနဲ့တကယ်ကြီးမရဘူးတော့ပြန်အာရလည်းကမ္မလည်းပြောတာပြောပါလေထင်မှတ်ပါထူးမာမာမင်းကနေမကောင်းလို့ငါ့ကိုလူမမာလာမေးတဲ့လူကသူ့ဟိုးကြီးကလာပြီးတော့မေးတော့လည်းကြိုင်ရင်ငါဆိုရင်ထိခံတော့မှာမန္တုကူရပြေးတာမတ်ဒီကျမ်းပါရင်မကောင်းလို့ကိုသားနဲ့ကိုဝါတရားကမေးတော့လည်းဆိုရင်အာမေဖြစ်ကြတော့ပါသူများတော့ငါတွေ့ခဲ့တာဟင်ငါလည်းတွေ့ကြတော့မှာအဲ့တော့ဇလွေတွေ့မခံခြင်းရင်ဘယ်သူမှလာမလို့တဲ့ကိုတရားနဲ့ကိုတည်းရှင်းလားတရားကင်းပြီးဖို့မဲ့တရားကင်းပြီးဖို့မဲ့တရားမြင်ပြီးဖို့လာမှာကိုဆိုရင်ဘယ်ဖို့မှမလာဘူးဒါကြောင့်တင်္ကန်ဒီအချိန်မှာဒီအာတဝအများကြီးအလုံးနဲ့ကြောက်ရအောင်ကောင်းတာကောင်းတာဒါကြောင့်ဘုရားကိုချစ်ဆက်တာပါဘုရားလည်းကိုယ်ကလည်းဒါဒီအဝိဇ္ဇာရဲ့အုတ်ချုပ်ခြင်းနဲ့ပြေဝတေခါရကကံလို့ဒီကြည့်ပဲလုပ်ခဲ့တယ်။ဉာဏ်လို့ကောင်းတာမသိဘူး။အဲ့ဒါကြောင့်မလို့ဘဝတဏ္ဍာကိုကျင်လရတဲ့နေမှာအင်းနာဗဓမာနဲ့လည်းရ။နောက်ဆုံးတေခါကြီးမှာဘုသူဝင်သွားတယ်။ဘာတော်ဘုသူဝင်သွားတယ်။ဘာတော်ဝင်သွားလို့အဝိဇ္ဇာကလည်းပြန်လို့မဆောက်လာဆောက်။များရဲ့မပြရတာတည်း။ဒါမှမဟုတ်များရဲ့မပြောက်လာပြ။အဲ့အဝိဇ္ဇာကဆိုင်တဏ္ဍာလည်းနေကွာ။ဒီမှာလာလာပဲမှာမှာဟုတ်လားတန္တရာကလဲရောလာပဲနောက်ဒီခန္ဓာရုပ်ခန္ဓာနာမသိမသိတဲ့ခန္ဓာမျိုးကခင်းနေနေတော့ဟောလာပြီးတုံးပါလားပြန်တော့များတဲ့တဏ္ဍာမပြေတော့လဲရပြီဟမ်လဲရတော့ဩနာတိသူကြီးဩနာတိကလည်းတေကန်ကြီးကတော့မပြေလာတရားကမကိန်းတော့သူကဘုမာဒီလိုနဲ့ကတော့လည်းခြေတယ်နေတာရှင်းမရှင်းလားဒါကြောင့်မလို့ဩလူတသိမ်းမှတယောက်ဆိုလို့ပဲခန္ဓာဉာဏ်ရောလို့လွတ်တဲ့ပုံပေါ်ကြတော့လာဘုံမှာအဝိဇ္ဇာသင်္ခါရလူမိုက်တဲ့လူကလာဘုံမှာမထုပြင်နဲ့အပြန်ကြတော့ထူးနေတယ်လူမိုက်ကသားရင်းသမီးစွာနှစ်ခုကနဲ့တော့ဘွက်ကူတော့မှလဲနေတာဟုတ်မလားလူလိမ္မာကတော့ခိုင်ခန္ဓာပေါ်ပါရအောင်လို့ဒါကြောင့်နေဆက်နေတဲ့ခန္ဓာကြီးကဗာသက်စာဘာသက်စာအဲ့တော့ဒါနေဆက်နေတာပါလားနေဆက်နေပါလားလို့တိတိတဲ့ဉာဏ်ကလေးကဘယ်ပါလဲခန္ဓာကိုသိတဲ့ဉာဏ်လေးကပါတော့သားရေးသမီးစွိုင်းတဲ့အချိန်ပေါ်ရင်သာခန္ဓာဉာဏ်ရောအလုံးလို့ရင်ပြတ်
ပါရမီစွာနဲ့အချိန်မပိုင်းရင်ဆရာအနန္တရောတည်ရင်ဆရာဒါကြောင့်မလို့ဒီကနေ့အချိန်မှာရုပ်လို့စဉ်းစားကြည့်နေ့စဉ်နဲ့အများကတော့ဆက်နေတာကများနေတာပဲရှင်းလားခန္ဓာပါမြန်ရောက်တဲ့အလုပ်ကိုလုပ်နေတယ်ဆိုတာဘာလို့များတော့ဖြန့်နေတာအံရောစဉ်တွေကိုဖြန့်နေတာရှင်းမရှင်းလားဒါကျုပ်ရှင်မဟုတ်ဆိုတော့ဘုရားကြီးတိတ်တိတ်ကြတော့ခန္ဓာအံရောစဉ်တွေကတိတ်ကောင်းတဲ့တရားတွေပါပဲနော်တိတ်ကောင်းတဲ့ဆိုတော့ဘုရားကြီးတရားဟောကြားတော်မူတာတဲ့ပဲကောင်းပြီအဲ့တော့ရောက်တယ်ရှုနေတာကဘာလို့များတော့ဖြန့်နေတာနိစ္စကံနဲ့ခန္ဓာကြီးကဘာသက်စာဘုရားပြန်ပြီးတိရညာမှာဘုရားခန္ဓာနဲ့ဉာဏ်ကတ်နေတဲ့အခါကျတော့ဒီဘက်ကမတိတဲ့အဝိဇ္ဇာကအာသဝကဝင်ပြန်ရအောင်လားဟောဒါကြောင့်နိစ္စပြန်ပြီးတိတယ်တဲ့ကြောင့်ဒီခန္ဓာကိုပြန်လုံးချင်မှလည်းဘဝတဝါဟောလာမရအောင်လားဟောတာအယုံတမိအယုံဟိုအယုံဒီအယုံအာယုံငါးပါးတံခုံတရားမှာခင်မင်းဆွဲလန်းတာလာပါအောင်လားဟဲ့ဘယ်လိုလဲနိစ္စခန္ဓာခန္ဓာလုတ်တိကဒိဋ္ဌာတဝါဘောလာအောင်မလားဒီအဘောတရား၄ပါးလုံးကိုသူကဖြတ်နေတာညာမကျန်ရေရေတော့ဘုရားပြန်ဘာလို့ဒီဆက်ကဒီဆက်ကလေးမှတ်တာခန္ဓာဉာဏ်ရောက်အလုံးလုံးတာယတိစီဝိုင်းတဲ့အချိန်ကုန်တဲ့ပုံပုံဖြစ်ရင်ဆက်ခန္ဓာဉာဏ်ရောက်ဝိပဿနာနဲ့လုံးတဲ့ပုံပုံဆိုရင်ဖြတ်ရှင်းမရှင်းလားအဲ့ဒါဆက်တာလဲဒီအဆက်ကဆက်တာပဲဖြတ်တာလဲဒီအဆက်ကပဲဖြတ်ဒီအဆက်ကပါလဲသစ္ဆုတ်ပါလဲအာလေသစ္စာကမာလေယခုပြည့်စုံတဲ့သစ္စာကလာသစ္စာပဉ္စယောဓမ္မတတ္ထတတ္ထဝိပတ္တိဆိုတာပြောတာရှင်းမလားဟောကြရင်တော့ဒီအဲ့တော့နိစ္စခန္ဓာနဲ့ခန္ဓာကြီးကဘာသစ္စာလဲသစ္စာပြန်ပြီးတိရညာကအဲ့ဒါဖြစ်ပြနေတဲ့ကိုက်နေတဲ့အတွက်ခန္ဓာကောဉာဏ်လို့ဒီဘက်ကအာတဝလို့လူပင်ရအောင်မလားအာတဝတရားဒီဘက်ကဝါလာကသမုဒယသစ္စာသိနေတာဘာသစ္စာသိတာလဲသမုဒယဘောရုပ်ရခန္ဓာဉာဏ်မှာတောကပရိဒီဝါတွေလာအောင်လားမလာတော့ဘူးတောကပရိဒီဝါတွေလည်းငြိမ့်ရဲ့မြင်မှာနောက်ထပ်ခန္ဓာရဲ့နှိစ္စကလည်းခန္ဓာကြီးဩနာတိဒုက္ခကြီးရစရာတော့မလားမလာတော့ဘူးဩနာတိဒုက္ခအပေလိမခန္ဓာဒုက္ခရဲ့ချုပ်ရည်ရင်းရတဲ့ညာကနိရောဓသစ္စာသစ္စာမနဲ့ချက်အဲ့ဒါလူလာတော့တော့လူမိုက်တဲ့လူတွေမှာလာပုံမှာတူဝင်မဲ့ပြန်တော့မတူတော့ရှင်းမရှင်းလားကံဘုံလိမ့်လိမ့်မှာကတော့ခန္ဓာပေါ်ဉာဏ်ရောက်တယ်လူလိမ့်လူမိုက်ကတော့ခန္ဓာပေါ်ဉာဏ်ရောက်ဘူးတဲ့ဒီလိုနဲ့ပဲပုံစံတိုင်းလဲနေတော့တာပဲရှင်းမရှင်းလားဘာကြောင့်နိစ္စခန္ဓာနဲ့ခန္ဓာကြီးရပါသက်စာဘယ်နိစ္စတယ်မြည်တဲ့ဉာဏ်ကမေတ္တာသစ္စာဒီမှာလည်းအာတော်တရားဒီမှာကမေတ္တာသစ္စာသမီးရမှာဆိုတော့နောက်ဒုက္ခရကြရောမလားနောက်ဒုက္ခတွေချွတ်ရခြင်းရတဲ့ဟာကအားလုံးဘောပေါ့ဘင်းနော်ညာလက်ရှိမှာရှင်နော်ဒီတတော်အားလုံးတို့တော့ကောင်းမှာဒီမှာစာရက်ဒီဒီမှာတော့ညာလေးနဲ့ပဲတွေ့လားအဲ့ဒါဒီမှာကျတော့ဒီမှာတော့ညာလေးရဲ့ဘာလဲညာလေးရှိတယ်ကောအော်ပါလို့ဆက်လောဝေဒနာနိရောဓသနာနိရောဓပရိစ္ဆာသမုပ္ပါဒ်ဝေဒနာဝေဒနာနိရောဓကဝေဒနာကဖြစ်ပြဲသနာနိရောဓဆိုတာကမဲဝေဒနာနိရောဓကဖြစ်ပြဲတဏ္ဏနိရောဓကမဲဖြစ်ပြဲနဲ့မဲနဲ့ကဲ့ရဲ့နဲ့တဏ္ဍာကထွက်မဲတောင်းကြလားဩနာတိကလွတ်မဲတောင်းကြလားဗျာဒါဝေဒနာနိရောဓကဖြစ်ပြဲတဏ္ဏနိရောဓကမဲရှင်းမရှင်းလားအဲ့တော့ဖြစ်ပြဲမဲကဲ့ရဲ့ခန္ဓာဉာဏ်ရတဏ္ဍာကလွတ်မဲတောင်းကြလားဟုတ်လားဟုတ်ဒီမှာညာလေးကပြန်မှန်မှန်ညာလို့မှကြည့်လိုက်အာမေတ္တာလေးမပြီးဘူးဘုလိုရတဲ့ဝေဒနာသစ္စယာတဏ္ဏဟောတာယတမီစွိုင်းတဲ့အချိန်ကိုရင်ပရိစ္ဆတ်ဘောပါပဲနော်လဲလဲတဏ္ဍာလဲအောင်လေတာယတမီစွိုင်းတဲ့အချိန်ကနာကစတ္တာခန္ဓာဉာဏ်လို့တာကပြန်တာခန္ဓာဉာဏ်အလုံးလို့ရင်တဏ္ဍာကလွတ်မယ်ထွက်မယ်တာယတမီစွိုင်းတဲ့အချိန်ကိုရင်တဏ္ဍာကလဲအောင်မယ်ရှင်းမလားအဲ့ဒါဒီအဆက်ကိုထွက်ရအပ်လိုက်တဲ့အဆက်လဲတာကလည်းဒီအဆက်ကထွက်ခြင်းနဲ့ဒီအဆက်ကလည်းထွက်ရမှာမဟုတ်ဒုက္ခလို့ပြောတာကတဏ္ဍာကလည်းလွတ်မြောက်အောင်ကြိုးစားမြင်ပွင့်အားထုတ်ကြပါစို့လို့တိုက်တွန်းရင်နိုင်စီသွားလို့တော်ကြအောင်ဆုံးဗျာအလုံးကိုအချမ်းမှန်စေချမ်းချမ်းဟရိယာနှလုံးအိမ်ဤ
จิตเลตัณฑ์ชินชินเนปิสสัญญาวิริยะอิบวะอีขันธาเนอริยะปุคคุปุคคุญญะตุระกังยตนะอริยะอสิจิติชิณัยจะบาสิยาสังฆาญญากัญญาญญาญาพุทธ